တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပြည်သူတို့လည်းကျွန်တော်ပြောချင်တာနှစ်ခုရှိတာပါဗျာတစ်ခုကတော့အခုကတော့ဒီမှာအခုအေယာနာဂါတို့လို့တရားနာဂါတို့ဆိုဘယ်လိုပြောမလဲအလင်းဝင်လာတဲ့ပခုတ်ကူကပီတီအသတင်းလေးတွေကြားရတာလေမင်္ဂလာသတင်းကောင်းပေါ့ဗျာအဲ့တော့ဒီနေ့မင်္ဂလာသတင်းကောင်းလေးတွေနဲ့မင်္ဂလာသတင်းကောင်းလေးတွေနဲ့အဲ့မင်္ဂလာသတင်းကောင်းလေးအပေါ်မှာမပြောနိုင်တဲ့လူတွေလည်းရှိတာပေါ့ဗျာမင်္ဂလာပါဗျာကျွန်တော်ကိုစတောင်းပေးတဲ့လူတွေရောအားလုံးကိုကျွန်တော်ခင်ဗျားတို့လည်းပဲအကျန့်ဖြစ်ပေးမှာကြိုးဝေးကြပါစေလို့ကျွန်တော်ဆုတောင်းပါတယ်နေ့စဉ်နေ့မြတ်တတ်တေတာတွေဖြတ်နေတာတွေကိုမပြောတော့ဘူးဆိုတာကျွန်တော်တို့ကစိတ်မဝင်စားတော့အဲ့တတ်တာဖြတ်တာတွေကိုစိတ်ကိုမဝင်စားတော့ဆိုတာဗျာအော်ဘယ်ဒီတတ်တာပြတ်တာတွေကိုတော့နေ့စဉ်တော့ကြည်တာပေါ့ခင်ဗျားတို့လည်းကြည်နေတာကျွန်တော်လည်းကြည်နေတာဒါတွေကိုကျွန်တော်တို့ကအတန်းရှင်းလုပ်ပြီးရဲ့တိတ်ပြီးမပြောချင်တော့ရင်တော့ကတော့လူတယောက်တတ်ခံရတယ်ဆိုရင်ကျွန်တော်တို့ကတောက်လျှောက်ပြောခဲ့တာပေါ့ဗျာဟိုတယောက်တတ်ခံရပြန်ပြီဆိုရင်လည်းပဲကျွန်တော်တို့ကဟိုဟာနာဆာကကဘာလို့ဖြစ်နေတာတော့မလုပ်သေးဘူးလားမညာပေါ့ဗျာကျွန်တော်တို့ပြောခဲ့ကြဆုတ်ခဲ့ကြတယ်တော်တော့နာဆာကကမလုပ်တာမဟုတ်လူတန်ချမ်းဖက်တမားကတော့သူတို့လက်ထက်မှာလက်နက်တွေရထားပြီဆိုတော့လွယ်လွယ်တတ်လို့ရရင်လုံးလုံးတက်လို့ရနေတယ်များသူတို့မှာအခွင့်အရေးရှိနေတယ်များတော့တက်နေဦးမှာဒီနေ့လည်းတက်တာပဲနေ့စဉ်နေ့ပြန်တက်နေတဲ့သတင်းတွေကိုကျွန်တော်တို့ကမပြောချင်တော့ဘူးသူတို့ကဒီဟာတွေကိုတက်နေတာကတက်မတော်ကိုတော်လန့်ခြင်းလို့တက်နေတဲ့ကိစ္စတွေမဟုတ်တော့ဘူးဒီလားတက်မတော်ကိုတော်လန့်ခြင်းလို့တက်နေတက်မတော်ကိုသွားတိုက်မှာပေါ့ဗျာဟုတ်ကတက်မတော်ကိုတော်လန့်ခြင်းလို့သွားတက်နေတဲ့ကိစ္စတွေမဟုတ်ဘူးတက်မတော်ကိုကလို့တက်မတော်ကိုတော်လန့်တာကိုအကြောင်းပြုပြီး KNA ခိုင်းနိုင်ဟိုခရစ်တွေခိုင်းနိုင်ခရစ်တွေခိုင်းနိုင်ကျွန်တော်တို့လူမျိုးတွေကိုရှောက်ပြီးလိုက်တက်နေတဲ့ကိစ္စတွေတည်းဗျာ။ဟိုဆရာမတွေလိုက်တက်တယ်မနေ့တော့ကလည်းပဲအဲဒါဘလောမျိုးနဲ့စိတ်တဝဲပဲဘလောမျိုးနဲ့ပဲမှာဆရာအလဲတန်းပြဆရာမတယောက်ကိုဆရာမတယောက်ကိုကြောင်းအပ်လက်ခံပြီးကြောင်းအပ်ပြီးကြောင်းအပ်ပြန်လာတဲ့ဆရာမတယောက်ကိုဆရာမတယောက်ကိုပြတ်တက်တယ်ဆိုတော့ဗျာစဉ်းစားကြည့်ပါခင်ဗျာတရားကြီးကဘာမှအတိတ်ပဲမရှိဘူးအဲ့ဒါကဆရာနာရှင်အမြင့်ပြည့်ရှင်မုံကြီးအာနာရှင်စနစ်ပြတော့ရေလို့ဗဇက်ကပြောနေပေမဲ့လို့ဒီចောင်းတက်တဲ့ဆရာမတယောက်ကိုသွားပြီးရဲ့ကြလားចောင်းလက်ခံတဲ့ဆရာမတယောက်ចောင်းဥကြီးလည်းအမြចောင်းဆရာမတယောက်ကိုပြတ်တက်တယ်ဆိုတော့အင်မတန်မယိုင်းတဲ့ကိစ္စတွေပေါ့ဗျာဒါဟာမယိုင်းတဲ့လူမသားကဘာတော်လန်ရေးမှမဟုတ်တော့ဘူးဟိုတော်လန်ရေးမှမလုပ်တော့တာပြတ်တက်တွေကျွန်တော်တို့ကစေရနာရှင်တော်လန်ရေးဆိုရင်လည်းပဲစစ်တက်နေတော့တိုက်ဟိုရဲစခန်းနေတိုက်ပါဆိုတော့ရဲစခန်းညံ့ရင်ရဲစခန်းခံလိုက်မယ်ခံရလိမ့်မယ်ကျွန်တော်တို့ကအဲ့ဒါမျိုးဆိုရဲစခန်းကိုပဲပြောမယ်အဲကိုညံ့ရင်ကိုခံမယ်ဟိုတက်ကိုလည်းတက်ကိုသွားတိတ်တယ်ဆိုရင်လည်းပဲတက်ကညံ့ရင်တက်ကခံမင်းတို့တော်ရင်မင်းတို့လှုပ်အာဒါမျိုးဆိုရင်ကျွန်တော်တို့ပြည်သူလူထုကဘာမှအာထူးတယ်လေပြောစရာအကြောင်းမရှိဘူးသူတို့ PDF ကိုပြောစရာအကြောင်းမရှိဘူးပြောရင်တက်မတော်ကိုပဲပြောမယ်ရက်တက်ဖွဲ့ကိုပဲပြောမယ်ကျွန်တော်တို့ကမင်းတို့ဒီလောက်ညံ့ရသလားမင်းတို့ဒီလောက်မှအရေးချင်းမရှိရသလားပြောမှာပေါ့ကျွန်တော်တို့ကလည်းဒီဘက်ကပြောမှာပေါ့ဟိုဘက်ကလူကလည်းပြောပေါ့မင်းတို့ PDF ဒီဘလောက်ညံ့ရသလဲအာတိုက်ဟာချဟာမင်းတို့မှာလူထောင်ပေါင်းထောင်နဲ့တောင်းနဲ့ရှိရှိတယ်ဆိုမင်းတို့ရဲ့နောက်မှာနိုင်ငံလုံးကမင်းတို့နောက်မှာရက်တည်တယ်ဆိုပြောပြော NUG အားပေးတဲ့လူကလည်း NUG ကိုအပြစ်တင်ပြောကျွန်တော်တို့ကတပ်မတော်ထောက်ကနေလဲတပ်မတော်ကိုဒီလိုပြောမှာပေါ့အခုတော့အဲ့လိုမဟုတ်ဘူးဒီလားအခုကတော့အဲ့လိုမဟုတ်ဘယ်နဲ့ဒီလိုပြည်သူဆရာမတွေကိုလိုက်တက်နေတဲ့ကိစ္စတွေကဘာမှကျွန်တော်တို့ကဟိုထူးတယ်ကြီးပြောစရာအကြောင်းမရှိတော့ဘူးသူတို့ကဓာရီကိုတက်လိုက်တယ်ဆိုရင်ပြည်သူလူထုကဒီသူတို့စိတ်ထဲမှာဘလို့ရိများထင်းနေကြတယ်တော့ပြောတယ်ဘူးဗျာဟိုဒီလိုလူတယောက်ကိုတက်လိုက်တယ်ဆိုလို့ရှိရင်ဟာပြည်သူလူတို့ကငါတို့ကိုကြောက်သွားမှာပဲဆိုတော့အကြောက်တရားနဲ့လိုက်ပြီးရင်ဒါတွေကချင်းချောင်းနေတဲ့စစ်ပဲရှိတယ်ချင်းချောင်းနေတဲ့ပဲစစ်ပဲရှိတယ်ငါတို့နောက်ကိုဒီကောင်တွေကြောက်ပြီးလိုက်လာမှာပဲလို့ထင်သလားတော့မပြောတတ်ဘူးဗျာတော်တော်လည်းအဲ့လိုထင်ရင်တော့ဟိုဘယ်လိုပြောမလဲ ground တခြားဖြစ်တခြားဖြစ်နေတယ်လို့ပြောအောင်ပါဒီမှာကျွန်တော်ကဒီမှာဒီနေ့တရင်နဲ့ဟိုကျွန်တော်အတွက်တော့မင်္ဂလာသတင်းပေါ့ဗျာကျွန်တော်အတွက်တော့မင်္ဂလာသတင်းချားလူတွေအတွက်တော့မင်္ဂလာသတင်းဖြစ်ခြင်းမှာဖြစ်မယ်ဒါကဘာလဲဆိုတော့မခုတ်ကူမှာရှိနေတဲ့ PDF တွေလင်းဝင်လာတဲ့ဆိုတော့သတင်းလေးကိုကြားရကြားပြီးရသူတို့ PDF ကထုတ်ပြန်ထားတဲ့စာကိုလည်းကျွန်တော်ဖတ်ရတယ်ပေါ့ဗျာဒါကျွန်တော်ကတော့ Telegram မှာရှာကြည့်လိုက်အောင်မယ်ဒီမှာတွေ့ရတာပေါ့ဗျာဒီမှာအမျိုးသားညီညွတ်ရေးဆိုရကာကွယ်ရေးဝန်ကြီးဌာနတဲ့ဗျာအမျိုးသားညီညွတ်ရေးအစိုးရအမျိုးသားညီညွတ်ရေးအစိုးရ NUG ပေါ့ဗျာကာကွယ်ရေးဝန်ကြီးဌာနပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖပြည်သူ့ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖသတင်းထုတ်ပြန်ကြေညာခြင်း3မြင်းဆောင်2023ရက်စွဲ2023ခုနှစ်မေလ26ရက်ဒီနေ့ပေါ့ဗျာမေလ26ရက်ဆိုတော့ဒီနေ့ထုတ်ပြန်ထားတာပါ
အထုတ်ပြန်တာလဲဆိုတာဒီမှာ2023ခုနှစ်အေဘီလအတွင်းကစစ်ကောင်စီလက်အောက်သို့လက်နက်ချအညံ့ခံထွက်ပြေးသွားသောဟောကြလား defunding နဲ့ပခုတ်ကူပေါ့ဗျာဒီမှာပခုတ်ကူအဖွဲ့ခေါင်းဆောင်အောင်သူခေါ်စနစ်အစည်းအုံမှုများကြောင့်ဒါအဖွဲ့ခေါင်းဆောင်ဆိုတော့ခေါင်းဆောင်ဆိုတော့ခေါင်းနာပေါ့ဗျာခေါင်းဆောင်လားခေါင်းဆောင်ပဲခေါင်းဆောင်ကဒီလိုမျိုးလင်းဝင်လာတယ်အမှန်တရားကိုသိလာတယ်ဆိုတော့အမတန်မှကြိုးဆိုရမယ့်ကိစ္စပါဖွဲ့ကောင်းဆောင်အောင်သူကစနစ်အစည်းအုံမှုများကြောင့်ပခုတ်ကူမျိုးနဲ့ကိုစားပြုဒေသခံကာကွယ်ရေးအဖွဲ့တစ်ခုဖြစ်တော့တဲ့ကြလားအကွက်လားဒီမှာ ERDH ဆိုတော့အကွက် Defense Force အဖွဲ့မှာတိုက်ခိုက်ရေးခေါင်းဆောင်အပါတိုက်ခိုက်ရေးခေါင်းဆောင်အပါဝင်နဲ့အောက်ပါ၄ဦးဒီမောင်းပြန်တနက်2လက်ငွေကျပ်သိန်း2000ခန့်အားယူဆောင်ရွေးတယ်မောင်းပြန်တနက်2လဲငွေကျပ်သိန်း2000ခန့်အားယူဆောင်ရွေးတယ်မနေ့ဥပြသိန်းရလဲပဲကြလားငွေကျပ်သိန်း2000ခန့်အားယူဆောင်ရွေး25ရက်5လ2023ရက်နေ့တွေစစ်ကောင်စီထံလက်နက်ချအညံ့ခံထွက်ပြေးသွားကြောင်းသိရှိရပါသည်တဲ့ဗျာကာကြီးတဲ့အာကာစိုးမြင့်ခေါ်တွက်ပြီးအဘဦးစိုးမြင့်အမတ်9အာဇာနီလန်ပခုတ်ကူမျိုးခါခွေးရတာကြလားဝင်းမင်းအောင်ခေါ်ဝင်းကြီးအဖာဦးခေဇော်အမှတ်38လမ်းပခုတ်ကူမျိုးတွေဗျာကားငယ်ရတော့မြက်မင်းရွှေချောင်းရက်ွယ်ပခုတ်ကူမျိုးပခုတ်ကူသားတွေကြီးပေါ့ဗျာအကုန်လုံးပခုတ်ကူမျိုးပခုတ်ကူမျိုးတဲ့ကြလားပခုတ်ကူမျိုးအဘဦးထူအောင်တကားကကြီးကတော့တက်နိုင်ဦးခေါ်အာပုအဘဦးတိန်ချေအမှတ်14ဆုံကုန်းရဲ့ပခုတ်ကူမျိုးဒီ၄ရောက်ပေါ့ဗျာတို့ဖြစ်ပါရွေးတဲ့ဒေါ်လာရေးအားပုံဖြစ်ကတဲ့ပြည်သူစစ်ကောင်ရန်သူစစ်ကောင်စီထံတဲ့လက်နဲ့ငွေကြေးများနဲ့အညံ့ခံထွက်ပြေးသွားတော့အကွက် defense force မှာတိုက်ခိုက်ရေးခေါင်းဆောင်အာကာစိုးမြင့်ကိုတွေ့ပြီးပါဝင်၄ဦးတို့ဟာရေးယူဆောင်ရွက်သွားပြီဖြစ်ပြီးပခုတ်ကူနဲ့မြိုင်မြို့နယ်ခြေစိတ်ဘကဖာတပ်ရင်းများဘဂဝတ်တရေးများ PDF တရေးများဒေသခံကာကွယ်ရေးအဖွဲ့များနှင့်တော်လှန်ရေးအင်အားစုများအနေဖြင့်မိမိတို့အခြေပြုရာစခန်းများ၏တရင်ချက်လက်များအား၎င်းတို့ထံမှပေါက်ကြားနိုင်ပါသဖြင့်လိုအပ်သည့်ပြင်ဆင်မှုများလုပ်၍အမြန်ဆုံးရှောင်ရှားနိုင်ကြပါရန်တရင်ထုတ်ပြန်ပါသည်ပခုတ်ကူမျိုးနှင့်ပြည်သူ့ကာကွယ်ရေးဘွဲပကဖအဒီဟာလေးကိုတွေ့ရတာမင်္ဂလာသတင်းပဲဗျာဒီကမင်္ဂလာသတင်းပဲအကြောင်းလဲဆိုတော့တမတော်ကနေပြီးသွားထုတ်ပြန်လာနေစာရင်ဒါအခုကတော့သူတို့ထဲကနေပြီးရင်ဒီလိုလူတွေလာလိုက်တယ်ဆိုတော့သတင်းချက်လက်တွေလည်းရမှာပေါ့ဗျာဒါတွေကိုသိပြီးရင်ကျွန်တော်တို့ကသွားတိုက်နေတာနေစာရင်အခုဒါသူတို့ဟိုဒီမောင်းပြတနက်2လက်ပေါ့ဗျာမောင်းပြတနက်2လက်ငွေကျပ်သိန်းပေါင်း2000ငွေကျပ်သိန်းပေါင်းငွေကျပ်သိန်းပေါင်း2000နဲ့ဒါ4ရောက်ခေါင်းဆောင်4ရောက်ကပခုတ်ကူသားတွေပခုတ်ကူသားတွေဆိုတော့ပခုတ်ကူတို့ရေစကြိုတို့မှာကျွန်တော်တို့ကဖြစ်နေရတာတွေကိုကြည့်နေရကြားနေရမြင်နေရတာတွေစိတ်မချမ်းသာဘူးပေါ့ဗျာစိတ်မချမ်းစိတ်မချမ်းသာဘူးတက်ကိုလည်းပဲဒါတွေကိုဖိဖိစီစီလှုပ်စေခြင်းနဲ့လှုပ်စေခြင်းနဲ့အမြန်သွားပြီးရဲကြိမ်တွယ်စေခြင်းနဲ့တက်ကလည်းပဲအတေအပြောင်းနဲနေနေမြားနဲအောင်အတေအပြောင်းနဲနေနေမြားနဲအောင်စီမံနေတာလားဒါမှမဟုတ်လေအောက်ကလူတွေကပဲမလုံတဲ့မကြိမ်တဲ့ထားလားတော့ပြောတဲ့ဦးပဲကြားလာပြီကြားလာပြီပြဿနာဒီလိုဖြစ်နေဖြစ်နေတဲ့ကြားထဲမှာဒါအခုတက်ကတော့ဒီနေ့တော့သွားရှင်တာပဲဒီနေ့ဆိုရေလဲကျွန်းတို့ဘာတို့ဒီရေတိကျုံမြို့နဲ့ရေလဲကျွန်းမှာဒီနေ့သွားချနေတာတွေတွေ့ရတယ်အချားနေရာတွေတွေ့ရတယ်တွေ့ပြီးသူတို့ကနေသူတို့ရွာတွေကိုမီးရှို့ပြီးထွက်ပြေးတယ်ထွက်ပြေးပြီးဒါအခုတက်ကနေပြီးမီးရှို့ပါတယ်အော်ဥပမာပဲခင်ဗျားတို့မနေ့ကတပတ်ကနားထောင်လဲဟိုအဲရေစကြိုမျိုးရေလဲကျွန်းမှာရေလဲကျွန်းကနေပြီးဒီနေ့တိုက်ပွဲတွေဖြစ်တယ်ကျွန်တော်တို့ကြားရတာပေါ့ဗျာတိုက်ပွဲတွေသူတို့ဝိုင်းပတ်ပိတ်ဆို့ထားတယ်တေးတဲ့ကောင်တွေလည်းတေးတယ်ခွေးပြေးဝေပြေးပြေးရတဲ့ကောင်တွေလည်းပြေးတယ်အဲရေလဲကျွန်းမှာဆိုရင်ဒီကောင်တွေဇောင်းထားနေတယ်ကြားလာပြီဒီရေလဲကျွန်းကိစ္စကလည်းကျွန်တော်တို့လည်းပြောတယ်ခြားလူတွေလည်းပြောတယ်ပြည်ပမီဒီယာကလည်းပြောတယ်အမေနီယူကလူတွေလည်းပြောတယ်ကျွန်တော်တို့တွေလည်းပြောကြတာပဲဘယ်လောက်ကြည့်ပဲပြောပြောတက်ကသွားမလို့ဘူးသွားမလို့ဘူးဆိုတာကသူတို့ကိုဟိုကြောက်လို့သွားမလို့တာတော့မဟုတ်ဘူးပြသူတို့ကအဲ့ဒါကိုကြောက်တယ်ထင်နေတာခက်တာအဲ့ဒါကြောက်တယ်ထင်ပြီးသွားမလို့တော့အခုဒီနေ့တော့သွားချပြီပေါ့ဗျဒီနေ့တော့သွားချတာခွေးပြေးဝေပြေးပြေးနေရလဲတွေ့ရတယ်ခွေးပြေးဝေရွာတွေကိုမီးရှို့ပြီးထွက်ပြေးသွားတဲ့ဗီဒီယိုဖိန်တွေလည်းတွေ့ရတယ်ဟိုတေးနေတဲ့အလောင်းလဲနှလောင်းသုံးလောင်းတော့ကျွန်တော်တွေ့ရပြီပေါ့ဗျအခုနှလောင်းသုံးလောင်းတော့တွေ့ရပြီအလောင်းသုံးလောင်းတဲ့ဒါမတက်နိုင်ဘူးကံမစကားပဲတေးကြပါဗျာတကယ်ပြောရင်တော့ဒါတွေကတော့ဟိုတေးမအေးမဲ့လူတွေဆိုတော့တေးမအေးမဲ့လူတွေကတော့ဟိုအသုံးချကန်နေပေါ့ဗျာအသုံးချကန်နေကတော့ဒါသူတို့ဘောကဒေါ်လာရေးအောင်သွားတော့ဒေါ်လာရေးကြီးဒေါ်လာရေးကြီးဘယ်တော့ပြီးပါလဲဆိုရင်တေးတဲ့နေ့ကဒေါ်လာရေးအောင်တဲ့နေ့ပဲသူတို့ဒေါ်လာရေးအောင်မြင်တဲ့နေ့ကသူတို့တေးတဲ့နေ့ဒေါ်လာရေးအောင်မြင်တဲ့နေ့ပေါ့ဒါပေမဲ့ဒီထက်ကနေပြီးဒါကောင်းအစိုးရကောင်းပေါ့ဗျာဒါအခု
ခုကကနေပြီးကျွန်တော်ကဒီဟာကဒီလူလေးယောက်ဒီအာကာစုံမြင့်ခေါ်တွေ့ပြီးကျလာဝင်းမင်းအောင်ခေါ်ဝင်းကြီးမြတ်မင်းတက်နိုင်ဦးခေါ်အာပုဒီလေးယောက်ကတော့ဒါနာသကထံကိုအလင်းနှစ်ချာအညက်ခံဝင်ရောက်သွားပြီဆိုတာတော့တေချာသွားပြီ။ဘာကြောင့်လဲသူတို့အမျိုးသားသူတို့ကိုယ်တိုင်ကထုတ်ထားတာဆိုတော့ဒီနေ့သာတရင်ထုတ်ပြန်ခြင်းအသုံးပြဆောင်2023ဆိုပြီးရယ်သူတို့မျိုးသားညီညွတ်ရေးဆိုရလားမညီမညွတ်ဆိုရလားတော့ပြောတယ်ဘူး။အရာနာကားကြီးလေးကြည့်နေတယ်ကိုပေါင်းလေအေးပါပါဟိုအရာနာကားလေဟိုပြစ်တယ်ဆိုရင်ကျွန်တော်ဒီမှာတင်ပေးလို့ရတယ်ဒါလေးနဲ့ပတ်သက်ပြီးပြောချင်တယ်ဆိုချင်တယ်ဆိုတော့ဟိုတက်လာလို့ရတယ်ငါကြီးဒါလေးနဲ့ပတ်သက်ပြီးပြောချင်တယ်ကျွန်တော်ငါတို့ကတော့ကြိုးဆိုတယ်ကြိုးဆိုတယ်ဆိုတော့ဒါကဘာကြောင့်ကြိုးဆိုတာလဲဆိုတော့သူတို့ရောက်လာတာဖြစ်တဲ့အတွက်ဒါသူတို့ပကုတ်သူတို့ရဲ့ဘကဖထုတ်ပြန်တဲ့စီးရင်ထဲမှာပဲပါပေးသားပဲအကောင်လေးတို့ကဒီဘာကြောင့်လဲဆိုတော့သူတို့ကဒီလိုထွက်ပြေးသွားတာကိုအကြောင်းကိစ္စမရှိဘူးသူတို့ကကြလားဒီကောင်တွေကကြလားဟိုသူတို့ចောင်းတွေကိုအကုန်တိနေတဲ့လူတွေဖြစ်နေတယ်ပခုတ်ကူနဲ့မြိုင်မြို့နယ်ခြေစိပကဖတိုင်ရင်များ PDF တိုင်ရင်များဒေသခံကာကွယ်ရေးဖွဲ့များနဲ့တော်လိုင်းရင်အင်အားစုများအနေဖြင့်မိမိတို့အခြေပြုရာစခန်းများဤသတင်းချစ်လက်များ၎င်းတို့ထံမှပေါက်ကြားနိုင်ပါသဖြင့်ဆိုတဲ့စကားပေါ့ဗျာ၎င်းတို့ထံမှပေါက်ကြားနိုင်ပါသဖြင့်လူအပ်သည့်ပြင်ဆင်မှုများကိုအမြန်လူအပ်သည့်ပြင်ဆင်မှုများပြုလုပ်ရင်အမြန်အဆုံးရှောင်ရှားနိုင်ကြပါရဲ့သတင်းထုတ်ပြန်အပ်ပါသည်ဆိုတော့တက်ကတိတ်เสียမလို့တော့ဘူးခေါ်ရတက်ကတိတ်เสียမလို့တော့တက်ကသွားတိတ်เสียမလို့တော့အလိုလိုကိုကသူတို့ကနေသူတို့ဟိုသူတို့တစင်နေသူတို့ကနေသူတို့တစင်6တလို့ကိုရိတ်ကို6တာပေါ့ကိုရိတ်ကို6ပြီးရင်သူတို့မလုံးမလဲနေဒီ၄ယောက်ကနာဆကတိုင်ကိုလင်းဝင်သွားပြီဆိုတော့ဒီ၄ယောက်ထံကတော့ဒါသတင်းကတော့ရမှာတေးကြတယ်တရင်ရရမှတည်ကြပြီဆိုတော့ဒါတွားတိုက်တာမတိုက်တာကတော့တပိုင်းတွားတိုက်ချင်ရင်အချိန်မျိုးတိုက်လို့ရပြီဒီလေးယောက်ထံကနေပြီးရနသကဘာတွေရမလဲဆိုတော့ဒါသူကအမြင်မှန်ရလာလို့အလင်းဝင်လာတာဖြစ်တဲ့အတွက်ဒီပခုတ်ကူနဲ့ရေစကြိုမြိုင်ဒီနေရာတွေမှာခေါင်းဆောင်လုပ်နေတဲ့လူတွေကဘသူတွေဘယ်ရွာသားတွေဘယ်ရွာသားတွေကြလားအင်အားဘလောက်ရှိတယ်လက်နက်အင်အားဘလောက်ရှိတယ်ကြလားလူအင်အားဘလောက်ရှိတယ်ဆိုတော့စီးရင်ကိုတော့နာဆာကရရှိတော့မှတေးကြတယ်ရရှိတော့မှတေးကြတာဖြစ်တဲ့အတွက်ဒါဟုတ်သူတို့ကြောက်တာပေါ့ဗျာကြောက်တာဖြစ်တဲ့အတွက်အခုသူတို့ကလိုအပ်သည့်ပြင်ဆင်မှုများပြုလုပ်ရင်အမြန်ဆုံးရှောင်ရှားနိုင်ကြပါရဲ့ဆိုတော့သူတို့တွေအဲ့လိုလိုအပ်တဲ့ပြင်ဆင်မှုတွေလုပ်ပြီးရှောင်ရှားသွားတယ်ဆိုရင်ကျွန်တော်တို့တိုင်းပြည်အတွက်မင်္ဂလာရှိတာပေါ့ဗျာကျွန်တော်တို့တိုင်းပြည်အတွက်မင်္ဂလာရှိတာအဲ့လိုရှောင်ရှားသွားကြပြီဆိုရင်တော့အကုတ်ကူမြို့နယ်ကြီးညှိသွားမှာပေါ့ဗျာမြိုင်မြို့နယ်ကြီးညှိသွားမှာပေါ့ဗျာဒါဆိုတော့ရေစီကြုံမြို့နယ်လည်းရင်ချမ်းသွားမှာဖြစ်တဲ့တွေကျွန်တော်ကတော့ကြိုးဆိုတဲ့ဒီလိုမျိုးလင်းဝင်လာတဲ့ပုံစံတွေနေတယ်ဒီလိုမျိုးအကျိုးပြုတာအသိကောင်းတယ်ဗျဒါမျိုးကျွန်တော်ကအကျိုးပြုတာကိုကြိုက်တယ်အကျိုးပြုတာကိုကြိုက်တယ်ဒါကတော့ကိုယ်လင်းဝင်လာပြီလင်းဝင်လာတာဖြစ်တဲ့တွေဒါကြိုးဆိုရမယ့်ကိစ္စကြိုးဆိုရမယ့်ကိစ္စကျွန်တော်တို့ကကြိုးဆိုတယ်ကြိုးဆိုတယ်ဒါမျိုးတိုက်ပွဲတွေလုပ်နေတာနဲ့စာရဲအခုသူများတွေကြောင်းနေဖွင့်နေပြီကြောင်းနေဖွင့်နေပြီကိုဒေတာမှာကြောင်းမဖွင့်နိုင်တာဘသူကြောင်းမဖွင့်နိုင်တာလဲနာဆာကဖွင့်မပေးတာလားကြလားကိုဒီလိုကိုဒေါ်လာကြီးဆိုပြီးလုံနေတယ်လက်နဲ့ကင်နေရှိနေလို့မဖွင့်နိုင်တာလားဆိုတာကိုဒါသူတို့သိသွားပြီသူတို့သိသွားတာဖြစ်တဲ့အတွက်ဒီ၄ယောက်ကတော့အလင်းဝင်လာတယ်အလင်းဝင်လာတာဖြစ်တဲ့အတွက်ဒါကြိုးဆိုစရာဝမ်းမြောက်စရာပေါ့ဗျာဝမ်းမြောက်စရာဒါဘာမှတိတ်ပွဲလုပ်စရာမလိုတော့အဲ့လိုအများများကြီးဝင်လာရင်ဒါအခုကခေါင်းဆောင်ပဲပေါ့ဗျာသူတို့ပြောတဲ့စကားတိုင်းပဲဒါတိုက်ခိုက်ရေးခေါင်းဆောင်များအပါဝင်တယ်ကြလားဒီမှာကရေးထားတာ Earthquake Defense Force ဖွဲ့မှာတဲ့ဘယ်လိုပြောမလဲဗျာဒီမှာEDF ပေါ်ရသူရေးထားတာဒီမှာတိုက်ခိုက်ရေးခေါင်းဆောင်အပါအဝင်၄ဦးတည်ဆိုတော့တိုက်ခိုက်ရေးခေါင်းဆောင်အပါအဝင်ဆိုတော့တိုက်ခိုက်ရေးခေါင်းဆောင်အပါအဝင်၄ဦးကခေါင်းဆောင်အပါအဝင်၄ဦးကဒါမောင်းပြန်တနက်နှစ်လက်ငွေကျပ်သိန်းပေါင်း2000နဲ့2000ယူပြီးရဲ့ဒါ25ရင်းနေရမနေ့ကထွက်ပြေးတာဟောမနေ့ကစစ်ကောင်စီတန်းကိုလက်နက်ချအညံ့ကန်ထွက်ပြေးသွားကြောင်းသိရှိရပါတဲ့ဆိုတော့ဒါသတင်းကသူတို့ထုတ်ပြတဲ့သတင်းဆိုတော့အတီးပေါ့ဗျာနာသကထုတ်တဲ့သတင်းမဟုတ်ဘူးနာသကထုတ်တဲ့သတင်းမဟုတ်တာဖြစ်တဲ့တွေဒါအတီးဖြစ်တယ်ဒါမင်္ဂလာသတင်းဖြစ်တယ်ဒါနာဒီ PDF တွေရဲ့ကြာရှုံးငန်းဟာဥတည်နေပြီဆိုတာကိုဒါလေးကိုလည်းကြည့်ရတာပေါ့ဗျာနာသကလည်းဒီနေ့ရေစကြိုမှာရေစကြိုအခုရေလဲကျွန်းတို့ဘာလို့မှာသူတို့သွားလုံနေတာကိုတွေ့ရတာဒါမင်္ဂလာသတင်းကောင်းလေးတွေပါပဲဒီလိုမျိုးနောက်ထပ် PDF တွေလည်းပဲအဲ့လိုမျိုးလင်းဝင်ပေးကြပါလင်းဝင်ပေးကြရင်ခင်ဗျားတို့အချင်းချင်းလည်းသွားတိတ်စရာမလိုတော့ဘူးခင်ဗျားတို့အချင်းချင်းလည်းသွားတိတ်เสียမလို့နာဆာကကိုလည်းတိတ်เสียမလို့အလိုလိုကိုကဒါကအင်တန်မှကြလာရှင်လဲလျှောက်တာပြားလဲဆွဲတာနဲ့ငိမ့်ချမ်းတဲ့နီလန်းနဲ့ငိမ့်ချမ်းတဲ့နီလန်းနဲ့ PDF တွေပြည့်သုံးအောင်လုပ်တဲ့နေရာဒီနီလန်းပဲဒီနီလန်းပဲအားကြောင့်မလို့န
နောက်ထပ်နောက်ထပ် PDF တွေနောက်ထပ်နောက်ထပ် PDF တွေခေါင်းဆောင်တွေခင်ဗျားတို့ရဲ့လုပ်ဖို့ကိန်းဘက်တွေကိုလည်းပဲသိเสียအကြောင်းမရှိဘူး NASA ကကိုလည်းသွားပြီးတိတ်เสียအကြောင်းမရှိပဲနေကိုဒေတာကိုရဲ့ရွာကိုအေးချမ်းစီခြင်းတယ်ဆိုရင်တော့ဒီနည်းနဲ့အလင်းဝင်လာတာဟာအကောင်းဆုံးပဲအလင်းဝင်အလင်းဝင်လာလဲရင်ဒါနောက်ကခေါင်းဆောင်တွေလိုက်သွားရင်လိုက်သွားရင်ဟိုခေါင်းဆောင်ကလက်နဲ့ချသွားရင်နောက်လိုက်ဆိုတာကအော်တိုမက်တစ်အများစုကတော့ပါသွားတာပေါ့ဗျာအော်တိုမက်တစ်နေအများစုကတော့ပါလာတာပေါ့ပါလာတာပေါ့ဒါကတော့ဟိုဒါပါလာတဲ့နီးလန်ဒီနီးလန်အင်မတန်ကောင်းတဲ့နီးလန်အင်မတန်ကောင်းတဲ့နီးလန်ဒါလေးကိုလည်းကျွန်တော်ကသတင်းကောင်းဖြစ်နေပြောချင်တာပေါ့ဗျာဒါကတော့ကျွန်တော်ကသတင်းကြေညာတယ်လို့တော့ဖြစ်တာပေါ့သတင်းကြေညာကျွန်တော်သတင်းသမားတော့မဟုတ်ဘူးသတင်းသမားတော့မဟုတ်ဘူးသို့တော်လည်းဒါလေးကလည်းပြောစရာသတင်းကောင်းလေးပေါ့ဗျာကျွန်တော်တို့တော်ပြောစရာဟောဒါကဒါတို့လက်နဲ့တင်နေဝဲလာတယ်ဆိုတော့အင်မတန်ကောင်းတာဟောဒါကအဲ့လိုဝင်လာတာဖြစ်တဲ့ဒါသူတို့ကြောက်ဒုတုံပြီးអော်တာဟောဒါကတော့အငါတို့တော့ချခံရတော့မှာပဲငါတို့တော့တွေ့ခံရတော့မှာပဲဆိုတဲ့ပုံစံမျိုးနဲ့ဒါကသူတို့ကြီးညာချင်းထုတ်တာဒီကြီးညာချင်းထုတ်တဲ့အကြောင်းကသူတို့ဘာမှအေးယူနိုင်မှာလည်းမဟုတ်ဘူးဟိုပခုတ်ကူမျိုးကသူတို့လမ်းတီးကြနေပေါ့ဗျာပခုတ်ကူသားတွေပခုတ်ကူသားတွေပခုတ်ကူတို့ရေစကြိုးတို့မြိုင်တို့ဆိုတာဟိုထန်းတက်စားတဲ့လူတွေလေဗျာတော့မှာတကယ်တမ်းခင်ဗျားတို့မြိုင်တို့ဘာလို့ရောက်ခုမှာပါမြိုင်တို့ရေစကြိုးတို့ဆိုတာထန်းတက်ပြီးတင်းဖုတ်စားတဲ့လူတွေတကယ်ပြောရင်တော့အဲ့လိုလူတွေကတချို့ကတော့ဓမြတိတ်စားရတာကိုပခုတ်ကူဦးအောင်ဖေလို့လို့ဓမြတိတ်ပြီးစားပြီးနောက်ပိတ်သူကနာမည်ကောင်းရမယ်များထင်တယ်လားတော့ပြောတယ်ဟိုကျွန်တော်တို့ရဲ့ဒီစားပေးအဲ့လွင်နဲ့သူနိုင်ကိုနိုင်ဆိုတာဒီနည်းပဲရှိတယ်တဲ့အဲတန်လေကိုတန်လေမှန်ပါတယ်ဗျာတရားတော့သူနိုင်ကိုနိုင်ဆိုတာဒီနည်းပဲရှိတယ်အမှန်တယ်ကိုလည်းနိုင်တယ်သူလည်းနိုင်တယ်ဒီနည်းကအမြဲတမ်းကောင်းတဲ့နည်းလမ်းပါကျွန်တော်လည်းအဲ့လိုပဲမြင်တယ်အဲ့လိုပဲမြင်တယ်တင်းတချာပြီးလင်းဝင်တဲ့နည်းလမ်းကကို PDF ကိုလည်းပဲသွားတိုက်ဆိုင်ရမလို့တော့အထူးတလှိသွားတိုက်ဆိုင်ရမလို့ကျွန်တော်လည်းအဲ့လိုမြင်တာပေါ့ဟိုကိုကအဲ့လိုမျိုးလင်းတချာပြီးခေါင်းဆောင်မင်းကိုနိုင်ကလင်းတချာပြီးညက်ခံဝင်လေဟာငါခေါင်းဆောင်ကတော့လင်းတချာဝင်သွားပြီးငါတို့တော့ဝင်မဖြစ်တော့မယ်။ဘာကြောင့်လဲငါတို့ရဲ့အကြောင်းသိတော့မယ်ဆိုတော့သူတို့ပြေးကြတော့အခုလည်းပြေးဖို့ပြောနေပြီ။ဟို NASA ကပြေးဖို့ပြောတာမဟုတ်ဘူး။သူတို့ကိုနိုင်ကပြေးဖို့ပြောနေတာ။ဟိုသူတို့ကဒါသူတို့ရဲ့တရင်ချစ်လက်များကြလားမိမိတို့ရေးတယ်မိမိတို့ရဲ့အခြေပြုမိမိတို့အခြေပြုရာစခန်းများကြီးတရင်ချစ်လက်များအား၎င်းတို့ထံမှာပေါက်ကြားနိုင်ပါသဖြင့်ဆိုတော့အခြေပြုရာစခန်းတွေကသူတို့ကုန်သိတယ်လေဗျာ။ဘယ်ကောင်မှဒါအခုဒီအခုအရာနဂါလို့လည်းပါလို့လည်းငါကြီးအရာနဂါလို့လည်းပြောနေရပဲဘယ်နေရာမှာဘသူတွေကအခြေပြုထားတယ်ဘယ်လိုစခန်းတွေအေးဒါမျိုးတွေကိုအတိအကျပြောပြလိုက်တာဟာသိပ်ကောင်းတယ်။သိပ်ကောင်းတယ်သိပ်ကောင်းတယ်ဆိုတာဒီနေ့ဒီလူတွေကိုမုန်းလို့မဟုတ်ဘူး။ဒီလူတွေကိုမုန်းလို့မဟုတ်ဘူးဒီလူတွေကဒီလူတွေကဒီနေရာမှာရှိနေတယ်နောက်ဆက်ကလုံးချင်လဲလုံးမယ်မလုံးချင်လဲမလုပ်ဘူးဒါသတင်းပေးရမယ့်လောက်ကကို့လို့ဒါပြည်သူတယောက်အနေနဲ့သတင်းပေးဖို့တာဝန်ရှိတယ်နိုင်ငံသားတိုင်းနိုင်ငံသားတိုင်းဟာနိုင်ငံရဲ့တည်ငြိမ်အေးချမ်းဖို့ရအတွက်လှုပ်ဆောင်ရမယ့်နေရာမှာနိုင်ငံသားတိုင်းမှာတာဝန်ရှိတယ်နိုင်ငံသားတိုင်းမှာတာဝန်ရှိတယ်ပြည်သူပြည်သားတိုင်းမှာတာဝန်ရှိတာဖြစ်တဲ့အတွက်ကိုယ်လည်းပြည်သူတွေကပြည်သူတယောက်ဖြစ်တဲ့အတွက်ကိုဒေတာကိုတည်ငြိမ်အေးချမ်းစေချင်တာဖြစ်တဲ့တွေ့ကျွန်တော်တို့ဆိုပြောခဲ့တာပဲကျွန်တော်တို့ဆိုကံကောပြုတ်နေတာကံကောပြုတ်နေရှေ့ချမ်း PDF စခန်းနေစပြီးလုတ်ခဲ့တဲ့ဆိုတာကျွန်တော်တို့ပြောတာပဲအာပြောတာဖြစ်တဲ့တွေ့ကျွန်တော်တို့လည်းချင်းချောက်တာပဲကျွန်တော်တို့အိမ်ကိုလည်းဘုံနေသွားထုတာပဲအော်ထုတာပဲထုလည်းထုဖို့မတတ်နိုင်ဘူးမတတ်နိုင်ဘူးကျွန်တော်တို့ဆိုပြောခဲ့တာပဲကိုယ့်အိမ်လည်းဘုံထုခံခဲ့ရတာပဲဘုံထုခံခဲ့ရတာပဲဒါအခုကတော့ဟိုအင်တာနက်တွေဖြတ်ထားလိုက်တော့အင်တာနက်ဖြတ်ထားလိုက်တော့ကျွန်တော်တို့ပြောတာလည်းတိတ်မကြားတော့တိတ်ထုလာထုတာတော့မကြားတော့ဘူးဗျာခုနောက်ပိုင်းတော့အဲဒါမျိုးတွေရှိတာပေါ့ဗျာဒါကပြည်သူတယောက်ချင်းလေလောက်အောင်မဲ့လုပ်တယ်လောက်အောင်မဲ့လုပ်တယ်လောက်အောင်မဲ့လုပ်တယ်လို့ကျွန်တော်ကမြင်တယ်ဒါကြောင့်ဒါလေးကိုကြိုးဆိုတယ်ပေါ့ဗျာဒါအခုတို့ဆိုဒါဒီဟာလေးကိုကြားပြီးရင်ဒီနေ့26ရက်နေ့မှာထုတ်ပြန်ပြီးတယ်ဆိုတော့တို့ဒီအခြေပြုတဲ့စခန်းတွေကနေတို့ထွက်ပြေးမှာတော့သိကြတယ်ထွက်ပြေးမှာတော့သိကြတယ်နောက်တစ်ခုကနေဆက်ပြီးနေတယ်ဆိုရင်တောင်မှဟိုတုန်းကလောဟိုတုန်းကလောရဲရဲဝံ့ဝံ့တော့မနေရတော့ဘူးတုံတုံလှုပ်လှုပ်ကြက်လာတုံလှုပ်ချောင်ချားပြီးနေရမယ်ဆိုတာကတော့ဒါကမြေကြီးလက်ကပ်မလွဲပဲကဲဒါလေးကတရင်ကောင်းပါဒါလေးကဒါကတော့တရင်ကောင်းပါဗျာနောက်တစ်ခုကတော့ဒါတွေကိုကျွန်တော်တို့ကဖိဖိစီလုပ်မယ်ဆိုလုပ်ကလုပ်လို့ရပါတယ်တက်ကမလုပ်ချင်တာလားမလုပ်တာလားတော့ပြောတယ်ဘူးဟိုလူကြီးတွေမို့လို့အတွေးတွေများနေတယ်ဟလာတော့ပြောတယ်ဘူးဗျာဒါလေးကတော့ဟိုကျွန်တော်ဖြစ်နေရင်တော့ကျွန်တော်တို့ကတက်ပါလေပဲဒီလိုနေရာမျိုးတွေဆိုးသွမ်းတဲ့နေရာမျိုးတွေဆိုလို့ရှိရင်လူလက်ပိုင်းတွေကိုခတ်လူလက်ပိုင်းတွေကိုခတ်လူလက်ပိုင်းတွေမှာကျွန်တော်တို့ရွယ်ဆိုရင်ဒါလူလက်ပိုင်းခေါ်ရမှာပါဗျာဒါလူလက်ပိုင်းတွေကိုခတ်တယ်ဆိုလို့ရှိရင်ဒီအတွေးခေါ်ရလဲပဲအတွေးခေါ်ရလဲတွက်လက်တယ်ထင့်မြစ်တယ်အတွေးခေါ်ရတွက်လက်တယ်ထင့်မြစ်တယ်ဆုံးဖြတ်ချက်လဲပဲမဝေဝါဘူးမဝေဝါဘူးလူကြီးတွေဆိုတာကတော့တိတ်ပြီးအတွေးစာပိတ်များလားကြည့်တယ်ကြည့်လားဒါဒီကြောင့်လဲဖြစ်ရင်ဖြစ်မှာပေါ့ဗျာတိုးတော်လဲပဲဘာပဲဖြစ်ဖြစ်ဒီအရေးကမကြခင်တော့ဒါကြာရှုံးတော့မယ်ဆိုတော့အတိတ်နဲ့ပဲလာလာကောင်းရှိနေပြီဆိုတာကိုတော့မြင်တွေ့နေရတာပေါ့ဗျာဒါ NASA ရဲ့အခုနောက်ဆုံးပိတ်
နောက်ဆုံးပိတ်ကြိုဆိုတဲ့လက်နဲ့ပါယူလာခဲ့လက်နဲ့ပါယူလာလက်နဲ့တန်ဖို့လိုက်လက်နဲ့တန်ဖို့လိုက်လည်းစူးချမယ်ဆိုတဲ့ဟာပေါ့